เราเสบามีมีว่ามิงลาบามิงลาบาถ้าเราจุนเราคุณนะครับหูฟังอ่ะเหตุการณ์เนี่ยคงตัวลูกเบียน่าจะลงเนี่ยแทนลุยนะบ้าถ้าเราน่าจะลงเนี่ยแทนลุยนะบ้าเนาะแต่เหตุการณ์เนี่ยคงตัวลูกไอ้ที่ผมว่าเหตุการณ์เนี่ยคงตัวลูกบ้าดีลงเนี่ยแทบไม่รอน่าจะลงเนี่ยแทนลุยนะบ้าเลยเนาะนามาสเตจีมิงลาบามิอาตัวเราว่าเลยดีกิ้งอ่ะมีมาเสร็จเลยสิเด็กครับไอ้ที่อันนี้เดี๋ยวผมเลยจีละไอ้ยังอันนี้เดี๋ยวผมแทนเลยเนาะตัวเราดีว่าเลยใช่ไหมตัวบ่ตัวกูจะอิมเมจินีตัวบ่เนาะแต่ตัวยังตามวันเดียบบ่เนาะมิงลาบ้ามิงลาบ้าอันนี้มูดาเลตินทับไปบ้านเนาะแต่เราเก่งอ่ะมีแต่ยันนี่จะอัลลาเวทไปมาเลยแต่ถ้าไม่รอดแต่ตัวไลฟ์กูเปลี่ยนเลยไม่ได้เช่นแบบไปมาเลยเนาะสุดสุดก็ไลฟ์การันนี่นี่เลยจะตัวมาเลยเนาะอีดานเนี่ยก็แต่ตัวเบกงตัวลุงเนี่ยตัวมาเลยเนาะเก่งอาเมียดาจุนโรยันเดซองอัลละเบฟิปาร์เรเนาะฮัลโหลมิงลาบาน้ำมันสติบามาตัวโยเรนี่อาบยาไปเมียกูไม่ยอมดิวขนาดเลยอาบยาไปเมียเนาะจุนโรดาเก่งอาเมียมาเซเลซีนี่เด็ดจุนโรดาวิดีโอตั้งยังไงเบฟิปาร์เรเนาะวิดีโอตั้งยังไงเบฟิปาร์เรดาเก่งอาเมียมาเซเลซีนี่แหละแต่วิดีโอตายเลยป่ะเนาะไอ้ดอกดีมาในลุงยาเราเหมือนได้บุญรอเนาะแต่ไอ้ดอกมองได้ที่อารมณ์ป่าได้ป่ะกูเนาะကျွန်တော်ခင်ဗျာမြန်မာစစ်လီစီနေတဲ့ဒါကျွန်တော်တရလိုက်လက်ရှိအနေထားကိုဒါကျွန်တော်လွှင့်ထားခြင်းပဲဖြစ်ပါတယ်နော်ခင်ဗျာမြန်မာစစ်လီစီနေတဲ့ဒါကျွန်တော်တရလိုက်ကိုဒါလွှင့်ထားခြင်းပဲဖြစ်ပါတယ်နော်โอ้มาใช่มาจังหวะนี้เรามาลาบิด้วยล่ะเอ็ดีน่ามาเอ็ดีอาโจรานเนี่ยมาลูดีกองอลองกองเนี่ยพกได้เนี่ยใช่มีพกได้บ่เนาะมีพกได้เนี่ยใช่ตูรุมาတော့ตีชิ้นเนี่ยหาตูรุเนี่ยใส่พี่တော့ไม่ใส่ตโลไปเนี่ยล่ะเนาะอမျိုးดิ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 มาซอดีมาก็ตีราเนี่ยมวยราเนี่ยมวยนุ่งก็ปูเมียนนี่ดิအဲကြောင့်အိန္ဒိယမှာလူရလည်းများတာပေါ့နော်။ဒါမှတွေ့လား။ဒါစီတယ်။ဒါရေချိုးစိတ်ကန်းတခုဖြစ်ပါတယ်။ဒါ God ။ဒါလည်းရေချိုးစိတ်ကန်းတခုဖြစ်ပါတယ်နော်။ရှင်းမှာရှင်းမှာတွေ့ရပါမယ်။ရှင်းမှာတွေ့ရပါမယ်နော်။ဒီမှာလူလာဒီအာတုပသိညိုရတယ်ဆိုတာသူတို့မှတော်တော်မြင့်မြတ်တယ်လို့ဒါဆိုရှိတယ်နော်ဟာအဲ့ဒါဟိုအပေါ်မှာဆိုလို့ချင်းဒါဇဲမြင့်နေပတ်စံရှိတဲ့သတိတွေပေါ့ဗျာနော်အဲ့တော့ဇဲမြင့်တဲ့ပုံကိုယ်တွေအဲ့ဒါမီးရှိုးတဲ့နေရာနော်မီးရှိုးတယ်ဆိုတော့ကဒါလူသေးကောင်ကိုမီးရှိုးတာပါနော်အဲ့တော့ဒီအောက်မှာကကြတော့ကျွန်တော်တို့ဒါဇဲနီးနေနော်ပတ်စံမရှိတဲ့လူတွေဆိုလို့ချင်းဒါရေစက်မှာမီးရှိုးရပါတယ်နော်အဲ့ဒီမှာကြည့်ထားပါနော်ဒီမှာတွေ့တာနော်အပေါ်မှာတထည်တွေဇဲမြင့်တွေနော်ပန်တီတွေနော်ကျွန်တော်လည်းအဲ့ဒီအပေါ်မှာပဲဖုတ်ပါကဲနှုတ်ဆက်ပါဦးလက်ကပြန်တက်လာပြီမင်္ဂလာပါနှုတ်ဆက်ပါဦးမင်္ဂလာပါမင်္ဂလာပါပါဠိစွာပါပါဠိစွာပါမင်္ဂလာပါဒီကလိုက်နေတယ်ဝတ်တာဝတ်တာဝတ်တာပါဒါတော့ကျွန်တော်ခင်ဗျာမြည်ရဲ့ဒါကျွန်တော်ညနေဆောင်ညဒါလက်ရှိအနေထားညအလှပဲဖြစ်ပါတယ်ညနေဆောင်အလှเนาะဒါတော့မြန်မာစံတို့ချင်းသတို့ချင်းတော့9နာရီထိုးပြီး9နာရီခွေးပြီးလို့ကျွန်တော်တော့30နဲ့ပေါ့ဗျာ9နာရီနဲ့30နဲ့4မိနစ်အိန္ဒိယစံတို့ချင်းเนาะ4နာရီနဲ့အဲ
ုံးစင်လေးမင်းရဲ့ဒါလက်ရှိအနေထားပဲဖြစ်ပါတယ်ဒါကျွန်တော် main ကလို့ခေါ်တဲ့ဘိုဒိုလီယာကကိုသွားရောက်ပြီးတော့ဒါလေ့လာမဲ့ဒါဗီဒီယိုတည့်ရဲ့လေးပဲဖြစ်ပါတယ်နော်မင်္ဂလာပါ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 သာလီသွားပါဘောဘောသာလီသွားပါဘောဘောမင်္ဂလာပါဗျာမင်္ဂလာပါမင်္ဂလာပါဘောဘောမင်္ဂလာပါသာတော့သာလီသွားပါသာလီသွားပါမင်္ဂလာပါဘောဘောမင်္ဂလာပါဒါတော့ကျွန်တော်ကင်းကာမြစ်မှာစစ်နေစီနေတဲ့ဒါသရေလိုက်ဗီဒီယိုပဲဖြစ်ပါတယ်နော်အဲဒီတော့တစ်ခါတစ်ခါရောက်လာတဲ့အခါမှာကင်းကာနဒီမာတာလို့ခေါ်တဲ့ကျေးဇူးပါနော်တဲ့အောက်ပိုင်းရှင်မြင်းမြင့်ဟုတ်ကဲ့ပါကျေးဇူးပါအောက်ပိုင်းရှင်အောင်နေဦးမင်္ဂလာပါမင်္ဂလာပါဗျာအားလုံးမင်္ဂလာပါနော်ဒါတော့ကင်းကာမြစ်ဟုတ်ပြီဟုတ်ပါကဘောက်တာအဲဒီဟိုဘက်ကင်းကာကင်းကာမြစ်ကင်းဟိုဘက်ကင်းဆက်တကူပေါ့နော်သေးတယ်ကလေးချင်းသေးတယ်ဖြူပွင့်နေတွေ့လားသေးတယ်ဖြူတယ်နော်အဲ့ဒီကသေးတယ်သေးတယ်တအားလာတယ်လားအိမ်ဆောက်လို့တိတ်ဆောက်လို့တော့ကောင်းတယ်။ဒါသေးတယ်လုံးဝဖြူတယ်နော်။အော်မှာတွေ့လာတာမင်းကလို့ခေါ်တယ်အမမင်းကညနေကျရင်တအားစီတယ်။မင်းညာကလို့လေမင်းအဲ့ဒီမှာဆိုမင်းနေနဲ့ပူဆိုတာဒါ။အဲ့ဒီကကိုလာကြည့်တာအခုတော့မှကြည့်ဘယ်လောက်စီလဲဆိုတာနော်။ဒါမင်းကဖြစ်ပါတယ်နော်ဒါကိုတို့လျောက်ကလို့လေခေါ်ပါလေ။ညတစ်ခါခဏရေးလိုက်20 second 20 second လောက်ဟာဟာလုံးအနင်းကဆွေးလို့ရေးလိုက်ဒါတော့ကျွန်တော်မင်းကလို့ခေါ်ပါတယ်နော်ဒါဗာရာဏသီမှာဂိုဒိုလီယကလို့လည်းခေါ်ပါတယ်ဒါတအားစီတဲ့နေရာမင်းကပါနော်ဒါမင်းကပဲဖြစ်ပါတယ်ဒီနေရာကိုကျွန်တော်လာကြည့်ချင်းပဲဖြစ်ပါတယ်နော်အကောက်ပိုင်ရှင်လွင်လွင်ခိုင်မင်္ဂလာပါအကောက်ပိုင်ရှင်ဆိုမန်အေးသွားရှင်တယ်ဟုတ်ကဲ့ပါလာခဲ့ပါဗျာနော်ဒါတော့ဂင်္ဂါမြေရဲ့ဒါအဓိကကျွန်တော်နော်ဂါတခုဖြစ်ပါတယ်ไอ้ดีเรซิดีเรซิดีเรซิดีดาวชอกเลยတွေ့လားအခုတော့မှဘယ်လောက်စီလဲတော့တွေ့လားအခုတော့မှတော်တော်စီတယ်เนาะအဲ့ဒါညနေဆိုရင်6နာရီလောက်ဆိုလို့ရှင်အဲ့ဒီမှာလူတွေစိုးပြုံပြီးတော့မင်းလာနဲ့လည်းတအားကတာဒီမှာမင်းတွေနဲ့ကတာเนาะမင်းတွေနဲ့လာကားပြီးတော့ပူဇော်ပါတယ်အကောက်ပန်ရှင်ဝင်းဝင်းဘယ်လိုဆက်တွေ့ရမလဲတဲ့ဟုတ်ကဲ့ဖုန်းနံပါတ်တင်ပေးပါတယ်เนาะဖုန်းနံပါတ်တင်ပေးပါမယ်အကောက်ပန်ရှင်ဝင်းဝင်းမင်္ဂလာပါအကောက်ပန်ရှင်ဆိုမန်အေးဘလို့ဆက်သွေးရမလဲဖုန်းနံပါတ်တင်ပေးပါမယ်နော်ဒါတော့ကျွန်တော်မင်္ဂပဲဖြစ်ပါတယ်ဒီနေရာကိုကျွန်တော်လာကြည့်ချင်းပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီနေ့ဆိုလို့ရှိရင်တော့နေမွင်ခင်လေးမှာညနေဆောင်ရဲ့အလှပဲဖြစ်ပါတယ်နော်ညနေဆောင်ရဲ့ဒါအလှပဲဖြစ်ပါတယ်ဒါကင်းကာမြေရဲ့ဒါအဓိကမင်းကားလို့ခေါ်ပါတယ်ကျွန်တော်ရန်ကုန်မှာဆိုလို့ရှိရင်တော့ပေါ်တောင်စိုက်ကန်းကျွန်တော်မန္တလေးမှာဆိုလို့ရှိရင်တော့ဂိုးဝင်စိုက်ကန်းစစ်တွေမှာဆိုလို့ရှိရင် point လုံးပေါ့ဗျာအမြဲတမ်းဗီဒီယိုရိုက်ပြီလားဒီနေ့အနည်းငယ်ရဲလဲအောင်လေဗီဒီယိုရဲလဲအောင်လေရဲပါဒါနားရနော်မဟုတ်ဘူးဟိုဆက်ရဲအောင်မမျိုးဘူးဖမ်းမျိုးတဲ့ကမှာခက်ဖမ်းမျိုးတဲ့ကမှာခက်ဖမ်းမျိုးတဲ့ကမှာခက်ဟမ်ဒါတော့ဗာရာဏသီမြို့ရှိဂင်္ဂါမြစ်ကန်းဆက်ရဲ့ဒါအနင်းကအလှပဲဖြစ်ပါတယ်เนาะတခါတခါရောက်လာတဲ့အခါမှာဂင်္ဂါနဒီမာတာလို့ခေါ်တဲ့ဂင်္ဂါမြစ်ကြီးရဲ့အလှကိုလည်းပဲဤသို့ဤဟန်လာရောက်ပြီးတော့ဒါလေ့လာတဲ့ဗီဒီယိုတဲ့ရိုက် live ပဲဖြစ်ပါတယ်တကိကိုစီကရအရက်ဖြစ်တဲ့မြန်မာနိုင်ငံမှာရန်ကုန်မှာဆိုလို့ရှိရင်တော့ကျွန်တော်ဗိုလ်တော်စိတ်ကန်းဒလာစိတ်ကန်လို့မန္တလေးမှာဆိုလို့ရှိရင်တော့ကျွန်တော်ဂိုးဝင်စိတ်ကန်လို့အမြဲတမ်းစီကားပြီးတော့ကျွန်တော်စစ်တွေမှာဆိုလို့ရှိရင်တော့ point လို့ပဲဒါအမြဲတမ်းစီကားရအရက်ဖြစ်တဲ့ဒါဂိုရိုလီယာကเนาะကျွန်တော်အနင်းကပဲဖြစ်ပါတယ်ဒီမှာဆွေးပြီးတော့ဒါရိပ်ပြထားပါတယ်เนาะလူတွေအလောက်စီပါတယ်ဒီလိုမျိုးညနေဆောင်အလှဟာလေးပဲဤသို့ဤဟန်စီကားပုံကိုကျွန်တော် gear cases မှာဒါတည့်ရလိုက်ဖွင့်ထားခြင်းပဲဖြစ်ပါတယ်เนาะဒါကင်အမေဗီဒီယိုဒီဗီဒီယိုဘန်လီယာ1မိနစ်ရေးလာဘန်လီယာဟမ်1မိနစ်ခေကာဒီစကောရောစကောဟမ်ငဲ့တယ်ငဲ့တယ်နော်ဒီမှာနော်ငဲ့လေးတွေငဲ့လေးတွေတွေ့လားဒီမှာကောင်းကင်မှာဗျာငဲ့လေးတွေငဲ့လေးတွေအလှပြနေတာကောင်းကောင်းကင်မှာငဲ့လေးတွေအလှပြနေတာပါနော်အဲ့ဒါကင်ကမြင့်မှာကျွန်တော်ဒါဆက်လီစီနေတဲ့ဒါတည့်ရလိုက်ပဲဖြစ်ပါတယ်เนาะ
เนาะถ้าเราเก่งอาเมียมาถ้าสีก้าบาร์เอ้ยดีเนี่ยกูจะรู้ลายเอาเช่นเป็นบาร์เอ้ยเนาะเป็นมีข้าวขนาดสุดๆเมชิบอนก็รู้พูดพูดกันนายเมชิบอนก็รู้ที่แกฮะถ้าเราเก่งอาเมียจะรู้ยันเลยสองอัลลาเบเป็นบาร์เอ้ยเนาะไอ้รถเดียวตะเข้าตะขาအရောက်လာခဲ့ကြပါဦးလို့ကျွန်တော်ကရကေဆစ်စမာတာတိတ်ထွန်းပါရစေเนาะအဲ့တော့ဂင်ကမြစ်တီလည်းပဲကျွန်တော်ဗာရာဏသီမှာဆိုလို့ရှိရင်နာမည်ကြိုကြတဲ့ဒါကျွန်တော်မြစ်ကြီးတစ်ခုဖြစ်သလိုအိန္ဒိယတနင်္ဂနွေလို့မှာလဲเนาะကျွန်တော်ဂင်ကမြစ်ဆိုတာနာမည်ထင်ရှားကြိုကြတဲ့ကျွန်တော်မြစ်တစ်ခုဖြစ်ပါတယ်เนาะတခါတခါရောက်လာတဲ့အခါမှာဗာရာဏသီရောက်ပြီဆိုလို့ရှိရင်လဲဂင်ကမြစ်မှာစစ်လီစီးတဲ့မြင်ကွင်းတော့ကျွန်တော်ပန်းလေးတွေနဲ့ကျွန်တော်မြို့ပါမယ်เนาะအဲ့တော့ပန်းလေးတွေထွန်းချင်းပြီးတော့မြို့ပါမယ်ခဏလေးပါခဏလေးပါเนาะတရားကိုတစ်ခုတစ်ခုစီမြို့ရေးပါမယ်เนาะပြီးမှသူ့ကိုရေခတ်ခန်းလိုက်เนาะရေခတ်ခန်းလိုက်ပါအဲသူကလုပ်ငန်းစပါတော့မယ်အဲသူပါကီကိုရဲတာကီကိုရဲတာဟာမင်္ဂလာပါအကောက်ပိုင်ရှင်လွင်လွင်ခိုင်မင်္ဂလာပါမင်္ဂလာပါဗျာเนาะကျွန်တော်ဒီမှာပန်းမျိုးဖို့เนาะဒီမှာစီမီးနဲ့ပူဇော်ဖို့ပန်းမျိုးဖို့ဒီမှာ ready လုပ်နေပါတယ်မင်းဟိုကပေးလိုက်ဒီဘက်ကအန်တီတို့အရင်ပေးဆရာတို့လည်းဆရာတို့လည်းအရင်ပေးလိုက်ဆရာတို့လည်းဆရာတို့လည်းအရင်ကတ်လိုက်မင်္ဂလာလဲဒီဘက်ကဆရာတို့ကလည်းဒီမှာငဲတွေလှုပ်လို့ရတယ် epic ကနာက21Epis 200ဟမ်သူကငှက်တကောင်ကို200တဲ့ငှက်လှုပ်လို့ရတယ်เนาะအဲ့တော့လှုပ်ရှင်တဲ့ပုံကိုလေကိုကိုဈေးရှင်နဲ့ဈေးကြပါဘောเนาะအာဖုံးကဖုံးကကဒါမှမြို့ရှင်တဲ့ပုံကိုမြို့လို့ရပါတယ်ဗျာ200မဟုတ်ဘူးအဲ့ဒါကကျွန်တော်ပေးတာအဲ့ဒီစီမီမြို့တာကကျွန်တော်ပေးတာအစားတည်းနေတော့တယ်နော်ဒါလေးရင်တော့ရအောင်ချငဲလှုပ်မလားလှုပ်လာတယ်200ဩကိကလားငဲအဲ့ဒီပန်းကကျွန်တော်လှူထားတာအဲ့ဒီပန်းကဖျားကိုသွားတိုင်းသွားတိုင်းမှာပဲဖြစ်ဖြစ်ဒီခင်းကမြင့်မှာဖြစ်ဖြစ်ဒီပန်းမျိုးချင်နေဆိုလို့ချင်းကျွန်တော်တို့ကလှူပေးတယ်နော်ဒါကုသိုလ်ဒါနာယူပေးပါတယ်အဲ့ဒီပန်းခါမယူပါဘူးကျွန်တော်ဖျားကိုကတ်တဲ့ခါမှလည်းပန်းတွေဘလောက်ပဲလှူလို့ကျွန်တော်တို့ဒါလှူပေးပါတယ်နော်ခင်းကမြင့်မှာရှင်မီမျိုးတာတော့နော်ဒီမှာပန်းနဲ့နော်ကျွန်တော်တို့ဖုံးနေသတိထားပေးပါနော်အာမဟိမတို့အဲမဘို့ဒါတို့တို့ကဖက်ရှင်နဲ့ဖက်ရှင်နဲ့ဖက်ရှင်ကကိစ္စမျိုးဖက်ရှင်ကနေဖက်ထားရမယ်ခင်ရှိပါ့မယ်အောက်ကိုပြုတ်ကြမှာဆိုလို့ပြောတာပါတို့ခက်ခါလာတယ်ဒီမှာနောက်ငားတယ်လာပြီမဟုတ်ရပြီးမှခက်ခဲမယ်အေးစေးရတယ်ဒီအလေမှာကောင်းလို့ဒါမြစ်အလေမှာရထားတာလေမြစ်အလေကရေစိုးတာဒီမှာကိတ္နာကပတ်တော့တာဟိုက်ပစ်ကတ်တွန်းတယ်ငါလေးလှုပ်လို့ရတယ်တဲ့ငါဆိုလို့ချင်းငါကောင်ကို200တဲ့ငါကောင်ကို200တဲ့เนาะအဲ့တော့ဒီမှာငါလေးတွေလှုပ်လို့ရတယ်เนาะအဲခဏလေးဒီမှာရိတ်တာမဟုတ်ဒီမှာအသေးချာကိုလိမ့်နေတာကဲကဲမေတို့ကဲနေတယ်အမေမေတို့ကဲနေဖရာဖရာတို့ရှေ့မယ်တို့ရထိုင်ရနေရှေ့မယ်ကဲဒီမှာမြို့မယ်အောက်မှာမြို့မယ်ခဏလေးမမြို့ခင်လေးနေလေးအဲကျွန်တော်အဖွဲတွေကအလှမေတွေအဲမိုးလမြိုင်ကအလှမေတွေအဲဟိုဘက်ကကျွန်တော်ကြောက်ဖြူကအလှမေနဲ့နောက်ဆုံးကျွန်တော်ရန်ကုန်ကရောမယ်အန်ဒီအလှမေပဲဖြစ်ပါတယ်ဖြည်းလေးတော့ဖြည်းလေးသတိထားပါနော်ဖြည်းဖြည်းလေးသတိထားပါเนาะသတိထားပါကဲရပါပြီကဲလှုပ်လို့ရပြီဒီမှာရေးပြပါမယ်မင်္ဂလာပါကဲမြို့မယ်ရေးပြမယ်အသေးချာရေးပြမယ်မင်္ဂလာပါရောဖုံးလေးပါလေးရိုက်ပါမောင်ကြီးဘိုင်ရေဒီမင်္ဂလာပါရတယ်မြှို့လို့ရပါတယ်မင်္ဂလာပါမြှို့မလဲမင်းရေခက်ခဲလေးလေကလေးကိုခက်ခဲမိလားခက်ပြီ
เออเฮ้ยเฮ้ยเฮ้ยเย่เย่ลูกชิ้นนี่ลูกชิ้นแค่ไหนด่ากินกามีอะไรติดๆบุ๋นอ่ะด่ากันเลยว้าวไม่มาถ้าพูดอะไรกี่คนเลยคนที่จะบุ๋นไปจะบุ๋นเกมยูโรยาบาร์เนี่ยเดชามยูบาร์เนาะอากุชาร์เนี่ยกามาเนาะเดชาลีบาร์เนาะตรีชาบาร์เนาะเดชาลีบาร์พี่พี่ลีบาร์เนี่ยแม่เนี่ยแม่พี่องค์จะตัวเนาะงาเจงาเจด้าสรุปยังกี่จ้าพ่อพ่อขนาดเลยพี่พ่อพ่อเอ็นลูกมาสุขนาดเลยพี่เล่นลูกไม่เป็นเสียรูปยาพ่อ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 ขนาดเลยพี่พ่อพ่อสกาวอะไรเงี้ยลูกมาละเอพิสเดียวขนาดเลยขนาดเล่นลูกไม่ชัวร์ต้องชัวร์ต้องชัวร์เดี๋ยวผมว่าเล่นลูกไม่เป็นแกเดี๋ยวผมเลยยิ้มไปเลยยาบีลุ้นเลยยาบีเออลุ้นไหมไงลุ้นไหมเออลุ้นเลยจุจุเนาะเราบาบีแกตะกงวันนี้ยาบ้าลุ้นจุลุ้นบีตัวบีเดี๋ยวไปตะกงนี้ยาบ้าสิไอ้คนนี้ยาบ้ารู้ไหมเอพิสโกกินนะกันดูสุดดูละรูบีดูละนี่ใช่ที่แกบาร์มาวันนี้ใช่ที่แกตะกงโง่รูปีเนี่ยบาร์เนาะไอ้ดอกงาลูกชิ้นเนี่ยปกติลูกเลี้ยงเนี่ยมาสลีกันเกสิมาสลีเกสิชุดได้เอ้มาสลีบาบามาสลีบาบาเกสิชุดได้มาสลีมาสลีบาบาเกสิชุดได้มาสลีห้าสก้าดูห้าบุญบารายงาลุดาเนาะงาตาพมงางาลุดเนี่ยมาเลยแต่มายาบาบีพี่ไอ้ดอกเอ้ยจุลกี้เอ้ยจุลกี่คนเฮ้ยวัดตรายตรายลับบีโอเลยไปกี่คนแกจุนโรดาสรุจินโอกินงามีมาเสร็จเลยสิเดเนาะจุนโรดาสิเดียสรุจินโอขณะนี้จุนโรตัวยาวไหมดาสิแกนคู่กูเลยดายาวมาพี่ป่าเนาะไปสามิลิกี้ส่วนมิลิกี้ที่เกี่ยวเลยเฮ้ยอุตาบอลเดียววันจันทร์เนี่ยกันบอลเดียวนโมจันทร์เนี่ยกันที่เกี่ยวเฮ้ยโอ้ไปอุตคู่ตัวเอาไหมพี่ไอ้รอดาจุนโรกินกามีมาเสร็จเลยสิเนี่ยดาจุนโรตายเลยค่ะอากูดีองดาลุ่นดาเปิดอะไรเนาะไอ้รอจุนโรกี้อาเกสเนี่ยดูจุนโรที่เสร็จเนี่ยไอ้เสียงไอ้กี้เสร็จโรชินโอที่เนี่ยปารันดีมาสิบาร์เลยมันเนี่ยเป็นการโรชินโอเมียบีอากูโรเมียจีเตตุทินชาชีเซียข้ากากูวันเนี่ยเสวามียากูว่าสวากัดดอมุกี้ยากูเนี่ยปีกูตัวยาวปีรอดาจุนโรอายุมีปูโซเมสซีเซียนพี่บาร์เลยไอ้เราจุนโรดีเฟบรัวรีลาด้วยเลชินเนปกูเรยุ่งว่าพงเสดวีโรดาเซียนเป็นตัวโนยาบาร์เลยเฟบรัวรีลามามันพิงเล็กเดปกูเรมาชลามาเลเซียนเป็นตัวโนยาบาร์เลยเนาะเฟบรัวรีลามาเจ็ดโตตคูชิบาเมเนาะเย็ดกันรอจุนโรแต่แม่ได้รักเฟบรัวรีลาเลียนิทเฟบาเมเลงาชาคงชิบาเลี้ยงยาเองก็ยังคิดเส้นตัวชีบาเมนอ่ะอะไรจันโอเดชาเลยจีนุนี่ตัวพี่อันเดนเป็บาเมนไอ้รสเลี้ยงยาเองก็ยังคิดเส้นเลี้ยงเนี่ยปกติอาจารย์รอจันโอเทปวารีลาสโรชินอ่ะรักกูยันนี่ถ้วยความมาพี่บาร์เลยนั่นก็เมชลามาสโรชินอ่ะเมชลาคนยันนี่ถ้วยความมาพี่บาร์เลยไอ้ที่คิดเส้นเนี่ยมาเลยดิลมิโอเนี่ยซุ่งซุ่งลิลินี่ทีเดียบาร์นัดที่ยันลูกโอเรียมเดมิเชสเอโอชอบเมลูกเฮียน้อบารานดีพี่จีโอเลยยามาพี่ตัวแกงานดีลูกคนแกงานมีจีโอเลยอากูรู้เว้ยดาจันโรเซลีซีมาพี่บาร์เลยน้อดาเราจันโรบอกเราเซลีซีเนี่ยบาร์เลยขมยามิงลาบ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 าตาลีจ้าบาตาลีจ้าบาจันโรเรื่องกงก้ามิงลาบาเอียงกงก้าดีบามิงลาบา
ဒါတော့ကျွန်တော်တို့ဖွင့်တယ်ဒီမှာဆက်လေးစီးနေပါတယ်เนาะအာဒီမှာကျွန်တော်ဒါတော့ကင်းကာမြေရဲ့เนาะကျွန်တော်တို့ညနေဆောင်အလှပဲဖြစ်ပါတယ်အဲမင်္ဂလာပါမျက်မှန်ထဲမှာပေါ်လာတယ်မင်္ဂလာပါမင်္ဂလာပါเนาะမင်္ဂလာပါဒါတော့ကျွန်တော်ကင်းကာမြေမှာဆက်လေးစီးနေပါတယ်သာလီသွားပါသာလီသွားပါเนาะဟုတ်ကဲ့မင်္ဂလာပါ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 ကျွန်တော်ဒါတော့ကင်းကာမြစ်မှာဆက်လေးစီးနေပါတယ်เนาะအဲ့တော့ကျွန်တော်ဒါစိုးစိုးကပြုတ်သလိုတော့ February လအတွက်လက်ရှင်တဲ့ပုံကိုယ်တွေဒါချုပ်တင်စီးရင်ပြည်သွင်းလို့ရမှာဖြစ်ပါတယ်เนาะအဲ့တော့ March လမှာလက်ရှင်တဲ့ပုံကိုယ်တွေလည်းချုပ်တင်စီးရင်ပြည်သွင်းလို့ရပါတယ်အဲ့တော့တကြံအတွက်ပေးထားတဲ့ပုံကိုယ်တွေလည်းဒါစီးရင်ပြည်သွင်းလို့ရပါပြီเนาะတကြံမှာတော့ကျွန်တော်တပတ်ခီးစဉ်ရှိမှာဖြစ်ပါတယ်တကြံကတော့ကျွန်တော်တပတ်ခီးစဉ်ဆွေးထားပါတယ်เนาะအဲ့တော့ကျွန်တော်ဒီဖေဖော်ဝါရီလမှာဆိုလို့ရှိရင်တော့ဖေဖော်ဝါရီလ9ရက်နေ့အတွက်กว่าလာမဲ့ခီးစဉ်ကတော့ဆီလီညာရေးစင်ကရဲ့ခီးစဉ်ဖြစ်သလိုမတ်လ9ရက်နေ့အတွက်မဲ့ခီးစဉ်မှာလည်းဒါစီးရင်ပြည်သွင်းလို့ရပါသေးတယ်เนาะအဲ့တော့ကျွန်တော်စင်ကရဲ့ခီးစဉ်ကတော့နှစ်ခုပဲကြံပါတော့မယ်ဖေဖော်ဝါရီလမှာ9ရက်နေ့အတွက်မဲ့ခီးစဉ်နဲ့မတ်လမှာ9ရက်နေ့အတွက်မဲ့ခီးစဉ်နှစ်ခုကြံပါဖြစ်ပါတယ်အဲ့ဒီခီးစဉ်အတိုင်းမှာတော့ကျွန်တော်ဒီတီတီမာရာနတိယံကင်းကာနတိယံလို့ခေါ်တဲ့ကျွန်တော်မာရာနတိရှိကင်းကာမြစ်ကြီးကိုလည်းအခုလိုပဲလာရောက်ပြီးတော့ကျွန်တော်ဒါလစ်လာဆက်လေးစီယုံมาဖြစ်ပါတယ်မြန်မာစံတို့ချင်းဆိုလို့ချင်းတော့6နာရီထိုးဖို့ကျွန်တော်တို့9မိနစ်အလိုအိန္ဒိယစံတို့ချင်းဆိုလို့ချင်းတော့9နာရီထိုးဖို့9မိနစ်အလိုရဲ့လက်ရှိအနေထားပဲဖြစ်ပါတယ်ခင်ဗျာလို့เนาะအဲ့တော့ရာသီဥတုအနေထားကိုပြောရမယ်ဆိုလို့ရှင်တော့ရာသီဥတုကတော့အတွေ့အော်သားရနေတာကိုတွေ့ရပြီးတော့အဲကျွန်တော်တို့ခင်းကမြန်မာဆက်လေးစီးတာကလည်းအေးတော့မအေးပဲလဲလေလိတ်တဲ့အခါတော့နေနေတော့ချက်ပါတယ်เนาะအဲ့တော့ဒါပေမဲ့လည်းအခုကျွန်တော်တို့နောက်တနေရာကိုတော့ထပ်မှန်ပြီးတော့သွားနေပါတယ်အဲ့ဒီနေရာကတော့ဒီလိတ်ကိုကြည့်ရှုတဲ့ပုံစံကတော့တွေ့မြင်ရမှာဖြစ်ပါတယ်เนาะအဲ့တော့အကြောင်းလိတ်ကိုမချပင်းနဲ့เนาะကျွန်တော်တို့ဒီလိတ်ကိုကြည့်ရှုတဲ့ပုံစံလေးကျွန်တော်နောက်တနေရာကိုသွားနေပါတယ်เนาะဘုရားဘုရားဘုရားရှိသေးတော့ရှိသေးတော့ကျွန်တော်မန္တလေးကအဖွဲ့တယ်မပါဘူးဗျာเนาะဒါပေမဲ့တစ်ခါတခါရောက်လာတဲ့အခါမှာမန်းတို့မဲပဲဒါပေမဲ့မိုးလမြိုင်သူလည်းဖြစ်သွားတယ်ပါတော့ပါပဲမိုးလမြိုင်အဖွဲ့ပါတယ်အဲဒီဘက်ကလည်းမပဲဗျာသူကမြောက်ဥကဗျာဒီဘက်ကလည်းကျွန်တော်ကအမပဲကြောက်ပြူကပါဒါတော့ကျွန်တော်ရန်ကုန်ကအန်တီပါဒါတော့ဘုံဘုံဗျာတွေပါဟမ်ကျပါလားဒုစောဒုစောအဲဆုံးမဲ့ဒေတော့ဘုလားအဲဆုံးမဲ့ဒီဘုလားကာဟမ်နေဂုရုကြီးလောက်ကလေးအဲဆုံးမဲ့ဘုလားဂုရုကြီးဘုလားသာလီကျွားပါမင်္ဂလာပါမင်္ဂလာပါမင်္ဂလာပါအဲ့တော့ကျွန်တော်ဒါကင်းကာမြစ်မှာဆက်လေစီနေတဲ့ကျွန်တော်တက်ရက်လိုက်ပဲဖြစ်ပါတယ်เนาะအဲ့တော့ကင်းကာမြည့်ရဲ့ကန်ဆယ်အလှဟာလာတယ်အဲ့တော့ဒီလိုမျိုးအရှိန်သွားတာလည်းကောင်းတယ်เนาะဘာလို့ဆိုတော့အေးစီစီလင်းလင်းစီစီစိုးစိုးစီစီနဲ့ဒါမြင်ကွင်းတစ်ခုပေါ့เนาะကျွန်တော်ကတော့ကင်းကာမြည့်ကဆက်လေးစီးတာကတော့ဘောင်းဆောင်စီးတယ်ရားလေးစီးတယ်နေလေးလေးစီးတယ်ဒီလိုရှင်လေးစီးတယ်မနေ့ထားလေးစီးတယ်လိတ်တွေကိုကြည့်လိုက်ရင်သိတာတယ်အဲ့ဒါကြောင့်ဒီလိတ်တွေလွှင့်ထားတာဒါအန်နီတို့ရဲ့အမားတို့ရဲ့เนาะပြောမယ်ဆိုရင်ဘေးကိုရောက်နေပြီဘာလုပ်နေပြီဆိုတာသိရတယ်ဟုတ်တယ်မလားเนาะဟာလိမ့်မမဲဟုတ်ပြီကဲလုံးမဲ1 2 3ဟုတ်ပြီခဏလေးခဏလေးခဏလေး1 2 3အဲကဲလုံးလဲလဲနဲ့ဒါကျွန်တော်ငှက်တယ်အဲ့ပါထုတ်လိုက်ပါပြီနော်အဲ့တော့ကျွန်တော်ဒါစစ်လီစီးတဲ့ကျွန်တော်ဒါတရက်လိုက်ဟာဟယ်လိုမင်္ဂလာပါနော်ကျွန်တော်ဒါအေးတော့မအေးပါဘူးနော်ဒါပေမဲ့လည်းနေနေတော့ရှမ်းပါတယ်ရှမ်းနေဆိုတဲ့အခါကျွန်တော်ကလေတိတ်လို့ရှမ်းတာနော်လေထိတ်လို့အေးပါတယ်နော်လေတိတ်နေပါတယ်ဟိုလိုမျိုးနှင်းကြတာလည်းမရှိပါဘူးနော်ဒါဆိုလို့ရှိရင်တော့အိန္ဒိယမှာကျွန်တော်တို့ဒါအိန္ဒိယစံတို့ချင်းဆိုလို့ရှိရင်တော့ဒါ9နာရီထုတ်ဖို့6မိနစ်လို့မြန်မာစံတို့ချင်းဆိုလို့ရှိရင်တော့6နာရီထုတ်ဖို့ဒါ6မိနစ်အလိုရဲ့ဒါလက်ရှိအနေဒါတိုက်ရိုက်ဖြစ်ပါတယ်နော်ကျွန်တော်တို့ဒီရာသီဥတုအနေဒါကတော့ဒါကောက်ပါတယ်ဒါပေမဲ့ရှေ့မှာတော့ဒါမြူဆိုင်နေတာတော့တွေ့ရပါတယ်နော်အဲ့တော့ရာသီဥတုအနေဒါကြည့်တဲ့အခါမှာကျွန်တော်တို့ဒီမှာလူတွေကြည့်လိုက်ပါနော်အရှမ်းကြီးမဟုတ်ပါဘူးအေးကြီးမဟုတ်ပါဘူးအဖဲလေးပါလေးလုပအောင်ဖုန်းလေးပဲကြည့်နေပါလေအဲအရှမ်းဘူးအေးပဲအေးတာနည်းနည်းမတိမသားနဲ့သူ့ကိုခိုးရိုက်တာမင်္ဂလာပါမင်္ဂလာပါဘောမကဆရာဝင်တော့မတိမသားနဲ့ခိုးရဲလေးပဲ
มิงลาบ้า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 เนี่ยแม่ลีเนี่ยขึ้นเนี่ยเล็บมิงลาบ้าตาลีซ่าบ้าตาลีซ่าบ้าเออเพื่อนยาก็ไปเลยเนาะดาวเราจะมิงกันยิ่งมาเซลีซี่เนี่ยแต่เตยเลยเป็นยังไงว้าวมิงลาบากูโดชินเนี่ยโอเคมิงลาบาเนาะเอาลงมิงลาบาเราจะรอได้รอเก่งกันยิ่งมาเสร็จเลยซีนี่เนี่ยได้เตยเล็กเลชิอันนี้ถ้ายินดีใจเราจะรอได้เก่งกันยิ่งมาเสร็จเลยซีไม่สูญชินเราได้คู่เราไปจะรอดีนี่เราซีดเราไปได้ซีอามาไปพี่บาร์เนาะมาถึงมาโกเวชีเลยมีจีมีเนี่ยมาสูญชินเราเก่งกันยิ่งมาอีโดอีเฮยิ่งมีเราตัวยามาพี่บาร์เก่งกันยิ่งมาเรายิ่งมีจีเนี่ยตัวยามาเนาะไอ้เราจะรอสู้ๆกันพี่ตัวเนาะได้ซึ่งอายุขี้เจนขณะนั้นไม่ได้ปกติเพราะว่ารีลามาขี้เจนที่กูจำมาเมื่อมาชลามาขี้เจนที่กูจำมาได้เลยเนาะเอพริกาเราจุนซึ่งอายุขี้เจนเราลดเลยมาสวีท่าได้บ่าวเอพริกามาเราคนยาขี้เจนสวีท่าบ่าวเลยเนาะไอเราจุนเยอะตัวไม่ได้ปกติดีเพราะว่ารีลามาจุนก็อยากเยสสกูได้ไล่ป่าเมื่อขี้เจนที่กูรู้ชีบ่าวเลยเราเพราะว่ารีลาเลียนี่ถูกว่าลาบีรอง่ายเช้าเย่คนเย่ชี้เนี่ยพี่เอามาพี่บาร์เองเนาะไอ้รอพี่วารีละมาเจ็ดดูเย่กูจะนอนตีจ้าของนัดที่พี่มาไหมไอ้รอเสงาขี้เส้นเลี้ยงเนี่ยปกติอ่ะรอพี่วารีละจะนอนกูเย่เนี่ยพี่ละแม่ขี้เส้นมาสิเลี้ยงไอ้เสงาขี้เส้นพี่ทำมโนพี่วารีละที่อินเดียนั่งเงามาพี่บุกาลาที่มาดูที่ยาดีกูดูอากงสุกาลาเลยพี่ตัวดาจะนอนลูเลตอาพี่เลยลาตลาเลยพี่บาร์เองเนาะอะไรจะโม่ดายุ่งหงูเสร็จด้วยสงสารเมียเมียบีโร่ด่าพัสดุชีเรปุกุรีด่าสิ่งเป็นด้วยในบาดีเร่เนาะไอ้รอมาชลาด้วยกันเลยด่าสิ่งเป็นด้วยในบาดีเร่มาชลารอมาชลาจันโรด่าคนเย็นนี่เพื่อความลามาพี่บาร์เนาะมาชลาจันโรคนเย็นนี่เพื่อความลามาพี่บาร์เด่าโรจันโรกูด่าเก่งอามีมาเสร็จเลยสิ่งเนี่ยด่าเตยเลยฟลุ่นท่าเช่นแบบพี่บาร์เนาะด่าโรเก่งอามีจันโรดีเยี่ยมยิ่งโอด่าเยี่ยมยาท่าเช่นแบบพี่บาร์เจันโรด่าดีกันนี่นัดนี้ยาวด่าเตยเลยมากูดูอยู่เนาะจันโรฟลุ่นไปตัวมาแบบพี่บาร์เนาะเสร็จเลยสิ่งเราหัวมาเลยเสร็จเลยสิ่งเราปูมาสี่จานเลยเดี๋ยวล่ะปูมาสี่จานเลยเนาะเลี้ยได้ปูมาสี่เนาะปูมาสี่เราปูเอเดดีมาเลยปูเอเดเนาะไอ้เราจันโรนัดนี้ยาวด่าตัวยาวไปด้วยด่าเลี้ยงเอามาแบบพี่บาร์เนาะไอ้เราเตยเลยลุยน่าเลยเนาะไล่ด้วยพุ่งจีโรยาเนาะเชิดราจาบาเนาะไอ้เราด่าเราจันโรเก่งงามยิ่งมาเสร็จเลยสิเนี่ยด่าจันโรเตยไล่ไปพี่บาร์เนาะไอ้เราจันโรกูน่าสู้ๆกับพี่ตัวเนาะด่าเสงาเอ็คีสินสินตัวเนี่ยตินตัวเนี่ยปกติเพื่อวารีลามาเสงาเอ็คีสินสิบาร์เนาะกูยันนี่ถ้วยมาพี่บาร์เนาะเพื่อวารีกูยันนี่ถ้วยกว่าละมาพี่บาร์เนาะมาชลามาเสงาเอ็คีสินเลชินเนี่ยปกติมาชลาคนยันนี่ถ้วยมาพี่บาร์เนาะมาชลาคนยันนี่มาจันโรเสงาเอ็คีสินสิบาร์เนาะไอ้เราจันโรที่เพื่อวารีลามาเรามีแต่สูตรสูงอ่ะตัวคนเนี้ยไอ้เชี่ยขี้สิงสีดำหมดคนเนี้ยไอ้เชี่ยขี้สิงอะไรจันโรเพื่อวารีลามามาชีโรบ่าวเนาะมาชลามาเราจันโรเราคนเนี้ยไอ้เชี่ยขี้สิงตะคุโรซีสิงเป๊ะเป๊ะบ้าเมเนาะไอ้เราเอเปรลามาเลยคนเนี้ยไอ้เชี่ยขี้สิงตะคุสีบาร์เลยเยอะตัวเราสุดตัวกับยูโรดาเพื่อวารีลามาตะคุสีไหนบาร์เลยดามเลยเยอะกว่าเดชาที่อ๋อจันโรเจนุเนตัวเปียมิโรดาเต็มเป๊ะมาพี่บาร์เลยเนาะอารมณ์ในกองเจมาจ้าบายลาบยานเนาะไอ้เราจันโรดีนี่สุดจริงเนาะดาเก่งอาบีมาเสร็จเลยสิเนี่ยเด้อดาจันโรเตยเลยมาดาจันโรดาลุยท้าเชื่อมไปไปเนาะไอ้เราเชื่อมาจันโรโน่ดีมาเก่งอาบีมาเสร็จเลยสิเนี่ยเด้อเสร็จเลยเตยเลยปุ่งเลยเนาะดีมาเลเลเลยตัวยาบาร์เลยเนาะเชื่อมาเสร็จเลยอีดีซีกูเลยดาตัวยาบาร์ไปเนาะเชื่อมาเลยดาเสร็จเลยอีดีซีลาบาร์เนาะแต่ก็งงเสียอยู่นะไอ้คนเด็กอะโอ้โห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 
ยู่นะตะกองโอ้ตะกองชิ้นอ้อนุโมอยู่ตะกองง้อเส้นเนี่ยเป็นเมเด้ตะกองมันตะกองชิ้นเนี่ยโอ้ยเป็นซอนี่ก็6กล่อง3กล่อง300ไอ้တော့ဒါတို့တော့ခင်းကမြည်ရဲ့ဒါလက်ရှိနေတော့ဟိုဒါခုနအင်တာနက်လိုင်းကျသွားလို့နော်ဒါပြန်ပြီးတော့ဒါအင်တာနက်လိုင်းတက်လာလို့ဒါပြန်လည်ပြီးတော့လွှင့်ထားခြင်းဖြစ်ပါတယ်ရှင်းမှာကျွန်တော်ဒါတရားသင်တွေ့ရပါတယ်နော်အဲ့ဒီတရားသင်ကတော့ဒါကျွန်တော်ဒါခင်းကမြည်ကိုဖြတ်ကျော်ပြီးတော့ထားထိုးထားတယ်ဒါကျွန်တော်ဗာရာဏသီကနေကျွန်တော်နော်ဒါဗုဒ္ဓဂယသွားတာပဲဖြစ်ဖြစ်ဗာရာဏသီကနေကိုသံပြီကိုသွားတာဖြစ်ဖြစ်ဒါဖြတ်သန်းသွားလာတဲ့ဒါကျွန်တော်တရားသင်ဖြစ်ပါတယ်နော်အဲ့တော့တရားမှာတော့ကျွန်တော်ဒီအပေါ်မှာဆိုလို့ရှိရင်တော့ကားတွေသွားပြီးတော့အောက်မှာတော့ဒါကျွန်တော်တို့ယထာတွေသွားလာတာပေါ့ဒါတွေ့ရပါတယ်ဗောနော်လက်ရှိမှာတော့ကျွန်တော်ယထာလာတာကိုမတွေ့ရပါနဲ့ဒါကားတွေသွားနေတာကိုတော့ဒါတွေ့မြင်ရပါတယ်နော်အဲ့တော့နည်းနည်းလေးဝေးသေးလို့ဒါကျွန်တော်တို့မမြင်ရတာဖြစ်ပါတယ်နော်အဲ့ဒီတရားဟာလေးပဲဒါကျွန်တော်ဗာရာဏသီမှာဆိုလို့ရှိရင်တော့နော်ကျွန်တော်ခင်းငါမြစ်ကိုထိုးထားတဲ့တရားဆိုတော့ဒီတော့ကိုရောက်တာနဲ့ဒါဗာရာဏသီမြို့တိကိုရောက်ပြီဆိုပြီးတော့လေဒါအဲ့လိုအမှတ်ယူလို့ရပါတယ်เนาะစုံလေးတွေလွတ်ထားပါတယ်เนาะစုံလေးတွေလွတ်ထားပါတယ်ကျွန်တော်နောက်တနေရာကိုဒါသွားနေခြင်းဖြစ်ပါတယ်เนาะမင်္ဂလာပါနမစတိပါအားလုံးမင်္ဂလာပါဗျာဒါတော့ခင်းကပြစ်မှာစစ်လီစီနေတယ်ဟမ်ဟုတ်ပြီလားတော့ဘီဟုတ်ပြီဟုတ်ပြီကဲဟုတ်ပြီလွတ်မယ်လွတ်မယ်ရပြီခဏလေးဝိုင်းဝိုင်းဒီမှာတရားလွတ်မယ်အဲ့တော့1 2 3လွတ်မယ်1 2 3လွတ်မယ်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 အဲဟုတ်ပြီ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 ကဲနေလုံးရလဲဝင်တော့မယ်ဗျာဟိုမှာကြည့်ပါဦးနေလုံးရဝင်ပါတော့မယ်နေလုံးရဝင်ပါတော့မယ်တော့ခင်းကမြင့်ဟုတ်တယ်အဲ့ဒါအောက်ကယထာသွားတာအပေါ်ကကားနော်တရားတစ်စင်းနေနဲ့သူကပွေးပြီးတယ်တရားတစ်စင်းနေနဲ့အောက်ကယထာအပေါ်ကနေကားကျွန်တော်တို့ကဇမ်းမင်းနေဆိုတော့ကားနဲ့လာတာဇမ်းမင်းနေဆိုတော့အပေါ်ကနေလာတာကျွန်တော်တို့ကပန်တိကြီးတွေလေပန်တိကြီးဆိုတော့သူကဇမ်းမင်းနေပေါ့တော့ကားနဲ့လာတာမသူသမီးပြောတယ်လေဟမ်ဟိုနေဆက်ရတဲ့ဘုန်းကြီးကတည်းကလားပြောကောင်းလို့အော်အဲ့ဒါဆိုလို့ရှိရင်ဝင်လဲလုံးလို့ရတယ်အဲဟုတ်သမီးပြောတယ်မကြည့်ချင်လဲကြည့်ကြကြည့်ချင်လဲကြည့်ကြလို့ပြောရင်ဇမားတစ်ခါရောက်ပြီးတော့သမီးတို့ပြန်ရှည်တာအမေရိကန်မှာရောက်ဘုရားဘုရားအဲ့ဒါဆိုလို့ရှိရင်အင်္ဂါဇနီးမြောက်ကိုပြို့ရမယ်ဘုရားနော်ဒီလိုရှိတကောနှမတို့ရဲ့နော်ဖုန်ကြီးမြဖြစ်လေသလားနှမတို့ရဲ့ဘလို့မြလုံးမလဲဆိုပြီးတော့ဘာဘာကြီးချွေးမဲ့ဒီမောအတန်ပြန်ပြောလိုက်မယ်ဆိုလို့ရှိရင်တော့လက်သမီးငါပြလာသလားဟုတ်ပါတော့ရအလုံးတစ်ဖက်နဲ့ဈေးကြီးအလုံးတစ်ဖက်နဲ့နော်ဒါတော့ကျွန်တော်ဒီမှာအသားရဲ့ဒါအနည်းကပ်ကိုလွှင့်ပြတတ်ပါရဲ့နော်ကျွန်တော်ဒါနောက်တစ်နေရာကိုသွားနေခြင်းဖြစ်ပါရဲ့နော်မင်္ဂလာပါနမစတေပါနော်အဲ့တော့ကျွန်တော်တို့ကဒါစိုးစိုးကားပြီလို့ဒါခင်းကပြီမှာစစ်လေစီတာမပြီးသေးဘူးနော်အဲ့တော့ကျွန်တော်ကနောက်လိုက်တစ်ခုမှပြန်လည်စုံစစ်ပါမယ်ဖေဖော်ဝါရီလလက်ရှင်တဲ့ပုံကိုယ်တွေဒါစီးရင်ပြည့်သွင်းလို့ရသလိုမတ်လမှာလည်းစီးရင်ပြည့်သွင်းလို့ရတယ်နော်ဖေဖော်ဝါရီလမှာ6ရက်နေ့ထွက်ပါမယ်မတ်လမှာ9ရက်နေ့ထွက်ပါမယ်အဲ့ဒီခီးစဉ်နှစ်ခုပဲကျွန်တော်စီလင်ညာရဲ့စင်္ကာရဲ့ခီးစဉ်တစ်ခုကြံပါမယ်ဧပြီမှာတော့ဆင်းရဲခီးစဉ်လက်ရှိကတော့မဆွေးထားသေးပါဘူးเนาะဧပြီမှာတော့တကြံပည့်ရနဲ့တပတ်ခီးစဉ်တခုရှိပါမယ်เนาะအဲ့တော့ဖေဖော်ဝါရီလမှာရက်တိုခီးစဉ်တခုထွက်ဖို့ရှိပါတယ်မတ်လမှာတော့တပတ်ခီးစဉ်တခုကျွန်တော်တို့ထွက်ဖို့ရှိပါမယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်နောက်လိုက်မှာပြန်လည်ဆုံစေကြပါစို့เนาะကျွန်တော်ကရာ KSS ပါဘုဒ္ဓဂယာမြင်မြတ်မှာကိုအခါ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 เนาะကျွန်တော်ရောက်နိုင်ကြပါစေเนาะကျွန်တော်ဘုဒ္ဓဂယာမြင်မြတ်မှာကိုလည်းလာရောက်ဖူးမျိုးပူဇော်ဖို့ဒါဖိတ်ခေါ်ပါရစေနော်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကရာ KSS ပါ